ရန်ကုန်တိုင်းမြောက်ဒဂုံမှာရှိတဲ့နိုင်ကူညီမှုအသင်းရန်ကုန်ရုံးချုပ်မှာရေကြီးရေသန့်ပြုလုပ်နေတဲ့တင်နန်းကိုဇန်နဝါရီလ19ရက်နေ့နနက်9နာရီမှ12နာရီအထိတရက်တာတင်နန်းတင်ကြားပို့ချပေးခဲ့ပါတယ်မလာတော့ဘူး။လာတော့များကျွန်တော်တို့ပြီးသွားနေတာကျွန်တော်တို့ဘောလန်ဒီယာအနေနဲ့သွားနေတာ။တရားမှလာစားလည်းမဟုတ်ဘူး။ဒီတင်နန်းကိုရန်ကုန်နိုင်ငံကူညီမှုအသင်းဥက္ကဋ္ဌဦးကျော်သူအဖွဲ့ကဦးဆောင်ပြုလုပ်တာဖြစ်ပြီးလူထုအကျိုးပြုအင်ဂျင်နီယာအသင်းမှဦးသန်းနိုင်ကရေသန်းပြုလုပ်နည်းနည်းပညာကိုသင်ကြားပို့ချပေးခဲ့တာပါ။ဆိုးကျိုးဖြစ်နေတဲ့လောကပြည်သူရတဲ့ဆက်တာကိုဆိုးကျိုးတွေကိုရှင်းပြောထားတာပို့ပြီးတော့ကြောက်လန့်တော့လာကြဖြစ်။အဒီရေသန်းအကြီးကြီးရဲ့ဒီဒီသာဒီဒီသက်တမနဲ့ပြောတာဒါရှိတယ်။ဒီဒီသက်နဲ့ပတ်သက်ပြီးတော့ကျန်တဲ့နိုင်ငံပြောပို့ချပါပြပါ။ဒီမှာလာတဲ့လူတွေကိုကျွန်တော်လည်းနည်းနည်းပြောပြချင်တာကလူမှုရေးအဖွဲ့အစည်းလုပ်တာနဲ့ဟိုဘယ်လိုဘောလန်ဒီယာလုပ်တာနဲ့ဆိုတော့လည်းမတူပါဘူး။အဲဒါကြောင့်ဖွားရတဲ့ကောင်ကအခက်အခဲလုံးလုံးနေတာလည်းကျွန်တော်တို့ဖြတ်သန်းခဲ့ရတယ်။ဖြတ်သန်းခဲ့ရတဲ့ဥစ္စာတွေကိုလည်းကျွန်တော်နည်းနည်းပြောပြချင်တာလည်းပါဒီတင်နန်းကိုပြည်လက်ပုတ်တာပဒီကုံစတဲ့မျိုးတွေမှာစိတ်ဝင်စားသူတွေနဲ့နိုင်ကူညီမှုအသင်းရန်ကုန်မှာအတင်းသူအတင်းသားအယောက်40ကျော်တက်ရောက်တင်ကြားခဲ့ပါတယ်။ဒါတင်နန်းတွေဆိုင်ကပရင်းတော့ပြန်ထုတ်တော့ဆာရွက်ကတော့လက်နေတယ်။တကယ်ဆာရွက်ကတော့ဆက်ကုန်နေကြပါဘူး။ဒီမှာဆက်ဆောင်လေးဆက်ကုန်နေသေးတာဆိုလို့ဒီဆာရွက်နဲ့ level တော့ကျင်တော့တက်ရောက်လာသူတွေကိုရေသန့်ပြုတ်လုံနေအစဉ်စဉ်ကိုစာတွေ့လက်တွေ့တင်ကြားပေးခဲ့တာပါ။ဒါကျွန်တော်အင်္ဂါဆေးလာပြီးတော့မလို့ဒါနမူနာပြတာ။ဒါဟိုတိုင်းနဲ့ဖွင့်ပြဖို့လို့သုံးတယ်ကျွန်တော်တို့အိမ်မှာဆိုရင်မိသူနဲ့တမျိုးသုံးထားတယ်ဖွင့်ခံတဲ့တမျိုးသုံးထားတယ်မျိုးသုံးထားတယ်ခုလက်မဆင်းရှိတယ်လက်ကလက်မဆင်းမှုလို့တယ်ရေသောင်းဥတွေခုနကတော့အောင်လက်ဆင်းမှုလို့တယ်ဟိုနမညာလာတာဟိုဒီကောင်ကအကြီးပိစပါပိစသုံးတယ်ပိစကခုနကအပေါင်းလုံးထဲပါလို့စာမှာပါတယ်ပေါင်ပေါင်လုံးထဲပါပဲဟိုသုံးလို့တော့ပေါ့ဓာမျိုးတွေကမကောင်းတဲ့ရေဖြတ်ကြတာကလည်းဘာလို့တကယ်တမ်းကျရင်လက်တွေမှာငွေကျက်ရေကနောက်တယ်မိုးရွာတဲ့အခါမှာရေကနောက်တယ်ခုနကရေဝတီမိုးရွာတဲ့ရေနောက်နေတာပဲနောက်တဲ့ရေတစ်ခုတည်းမြန်မာနိုင်ငံအတွင်းရှိရေကြီးရေသန့်တူးဖို့ရရှိရန်ခက်ခဲတဲ့ရည်သေးသားတွေမှာလွယ်ကူပြီးစနစ်ကျနဲ့ရေသန့်ပြုလုပ်သုံးဆွဲနိုင်ဖို့အတွက်နည်းပညာဖြန့်ဖြူးရန်ရည်ရွယ်ချက်ဖြင့်ဒီရေသန့်ပြုလုပ်သည့်နည်းပညာကိုသင်ကြားပေးခဲ့တာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။